대단한 말로 시험대에 바로 매수로 나롱놈만 물리 시험대에 라인 대가로 말로 나롱놈만 물수라 가라 피해 대가로 말로 알로? 타임마에 나롱놈만 갈라 나롱놈 타임마에 다이르미 시바이 자라 말로 나롱놈만 물 말라고 나롱놈 대라 대가로 말로 이거 부터마 시우수와 ไอ้หมาลุโลจ้องมาแล้วลาลุจักลุจักบ่เปียแค่เราอกลุนี่จ่าแล้วก็ตีปิดได้เลยเชื่อว่าเอ้เลเลถั่วตาติวันราติติตะมาริเตียงนี่ๆๆสังฆะเนี่ยมันน่ะจะบ่ลุจิได้เนาะหมอกเกือบไปกูจะเปียแล้วป่ะมามาเลวีราเพชรเสียซะด้วยแล้วไปกูมีดาราซะนี่กูไม่รู้ว่ากูไม่รู้ด้วยแล้วไปกูจะถ่ายปิดกันแล้วเลเลถั่วแล้วทีหน้ามาไต่ต่อแล้วนี่ทับอย่างนี้ก็ตีไล่ตีได้ วันละวันละวันมีละติไล่ทีนี้ถอดได้ที่วันไหนที่ถอดได้ที่วันไหนที่ถอดได้ที่วันไหนที่สรุปสึกอ่ะตมาริอ่ะเอ้ามาเปียรอตะติได้นี่นะครับดาบินนี่ไส้กูปุนนายมีลูกสรุปเช่นเพียงทุกครั้งต้องเปียหมดไปเปียกูเปียเลยอ่ะเปียอ่ะเอ้อถ้าต้องได้ฉีดได้มาเอ้อตะตินี้ก็โจนฉีทับไปฉีทับไปดิไส้กูวันนี้ไส้กูฉีทับไป เออตัวนั้นธรรมะนี้เนี่ยตัวมันเลยล่ะเออตัวนั้นเนี่ยใครจะรู้มาไอ้นี่ตีไปนี่แหละใครจะรู้มาขณะดอเลติบ่ยาบิสรุปเช่นทุกอตาเลทาบิชิเมรันชิเมรันเสียตีนี่ล่ะบ่ตีหาเนี่ยพี่รู้มาขณะกูรู้มากูล่ะล่ะเอล่ะล่ะหลุล่ะล่ะยั่วล่ะล่ะชุบชะจะบ่บ่ตรงสรุปกูเค้าเนี่ยก็ธรรมะนี้ตีล่ะล่ะขณะกูก็เปล่า ตัวเจ้าตัวเจ้าเมื่อไหร่ขณะก็เปลี่ยนยาเลยนาเลยไก่เจียนเลยเมี้ยงเลยพี่รู้นะเปลี่ยนเปลี่ยนเลยปูเลยเอเลยเล่าเลยยิงเลยแต่ละเปลี่ยนเปลี่ยนเลยตัวมารีฮีเลยเบลล่าก็เปลี่ยนเปลี่ยนไม่ติดเลยติดป่ะตัวมารีมีชีวิตเลยไปก็จะเบลล่าเปลี่ยนเปลี่ยนไม่ติดป่ะแล้วพี่มาเนี่ยคนนี้เนเน่เลยเสียงเปลี่ยนเขาเรียกเสียงมาเนี่ยลูกชีติงนี่เลยเสียงจ้าเขาเรียกไต่ตัวเราเมียมาเสียชีพไปแล้วเนี่ย ไอ้บัวเนี่ยไปกาละไอ้หมองเงินเงินเลยจ่าละจังอ้อมบริหารไม่ใช่ได้ใช่มั้ยจ้าไหนจ้าไหนกูเลยลืมย้ายได้จริงจ้าไอ้หมองจ่าละตีบ่ตีบ่พอแล้วหัวเสร็จตังค์ก็เลยชุบเงินนี่ก็ลูกตังค์นี่ก็เลยชุบถ้าพี่เลยรู้สึกมันยิ่งไม่เสียเนาะตลอดจ่าได้ปิ่นน่ะเนี่ยตันตังจ่าได้ล่ะจ่าเออโทนี่ดูก็ได้สึกยิ่งไปไข่เนี่ยญาติมาดีเนี่ยตมารีเลยตีบี ทีนี้อ่ะเบ้มันเบี้ยวสุดแล้วจริงจ้ะเนาะขณะกูเรก็กูก็หลุดละแล้วตีดาเว้ยเดี๋ยวกูละแล้วตีดาเว้ยเอ้ยละแล้วตีดาเว้ยเข้าล่ะเข้ามาย่าละแล้วตีดาเว้ยนาละแล้วตีดาเว้ยก้องละแล้วตีดาเว้ยเชื่อมั้ยเชื่อมั้ยเออแล้วไอ้ที่เราตีดาแล้วเชื่อมั้ยตมารีอาชีพได้ปกติอยู่แล้วดิขณะกูก็เปล่าหรอกกูไอ้กูไม่ตีอยู่ล่ะตีป่ะแล้วที่เราตีดาดาดิขันธ์ 5 ตุเบ้อล่ะดิอกุมตีดาลาลงไม่รู้ရှင်บ่น่ะဖြေจ้ะခန္ဓာ5ตบอดิตบอดดีโลบาเว้ยဆိုတာဘုရားပြောခန္ဓာ5ဩခန္ဓာကပြောတယ်ဆိုတော့ဒါဒီနေ့ညလောက်တင်နေတယ်လို့အောက်မေ့ကြမှာเนาะခန္ဓာကပြောတယ်ဆိုတော့ဩခန္ဓာဒီကားလို့ဆိုလို့ရှင်ဖြင့်သူ့တဘောကဖြင့်ဘုရားရင်းတို့ဒီနေ့ရဖုံမှာလားဆိုတာပေါ်လားပေါ်ပါဘင်းဒါဘာလို့ဆိုတော့ခန္ဓာဒီဖောက်ပြန်လား เอ๊ะยังตมารีชื่อตรงน่ะตมารีไม่ใช่แกนตรงน่ะတော့ဟုတ်ပြန်နေ냐ဆိုတော့ဘယ်မှမသိဘူးပြေပါဘူးဘုရားတမားတွေလဲစံနာနေမနေ့ဆက်ဖမ်းပြီးတော့မှဖမ်းနေမှတနေခန္ဓာကဖောက်ပြန်နေတယ်ကြည့်လိုက်တော့ပေါင်းလာပေါင်းပါဘူးဘယ်နဲ့ကြံဒီဖောက်ပြန်နေတယ်ခန္ဓာတွေကသူ့ပြည့်ဆိုင်ဆိုင်ရတာဒီနာရတာဒီကြိုက်တာဒီကောင်းတာဒီစိတ်မျိုးမျိုးပေါ်တာဒီသိလာပါလိမ့်မလို့မဲလို့ရှင်မောင်နိုင်ဘ
တန်ရုပ်တွေအင်္ဂုတ္တရမှာနော်မှန်ပါသမာဓိတော်သမာဓိရှိတဲ့ပုဂ္ဂိုလ်ယထာဘူတံဟုတ်တိုင်းမှန်စွာပဇာနာတိခန္ဓာပေါ်၌သိရှင်းရှင်းပါသမာဓိရရှိတဲ့ပုဂ္ဂိုလ်ခန္ဓာပေါ်၌ဘာတွေသိရဟုတ်တိုင်းမှန်စွာသိတယ်ဆိုတော့ဘယ်လိုဟုတ်ပြီဘယ်လိုမှန်တာသိပါလိမ့်တော့လို့ငဲတဲ့အခါကျတော့ခန္ဓာကရတယ်လို့ပြောလို့ရှိရင်အဖြစ်ဟောဝေဒနာခန္ဓာပဲလို့ပြောတယ်နာရတယ်ပြောလို့ဝေဒနာခန္ဓာလို့ပြောတယ်
ကောင်းတယ်လို့ပြောပြန်တော့ဝိရဏခန္ဓာလို့ပြောတာပဲအလားစားလေးရှိတယ်လို့ပြောပြန်တော့ဒါပြန်ဘယ်သူမှပြောတာခန္ဓာ။ဩခန္ဓာကပြောနေတာခန္ဓာထဲမှာဝိရဏမျိုးမျိုးပေါ်နေပါလားကောမသိဘူး။သိပါပါ။စိတ်တွေမျိုးမျိုးပေါ်နေတယ်။သိပါပါ။ရုပ်တရားကိုလည်းအေးနဲ့လှုပ်လိုက်ညင်လိုက်ပြီရော။သိပါပါ။ဘယ်နဲ့ကြောင့်သိပါလိမ့်မောင်ကြီး။မှန်ပါပါ။ဒါပြန်ပါဠိတော်နဲ့ကြိုက်ပါလား။မှန်ပါပါ။တမန်ကြီးတို့တည်ကြည်ပြီးသောပုဂ္ဂိုလ်ဟာယထာဘုဒ္ဓံဟိုတိုင်းမှန်ဆိုဗဇာနာတိခန္ဓာကပြောတာသိမသိသေးဘူးသိပါပါအဲ့ဒါအိမ်ရောက်စမ်းကြည့်ပါအိမ်ရောက်စမ်းကြည့်ကြပါဒကာဓမ္မတွေနော်စမ်းကြည့်တဲ့အခါကျတော့ဩခန္ဓာဒီလိုဒီလိုပြောနေပါလားဟိုကယာတိကနာဟိုကကြိုက်တရားခိုက်ဟိုစိတ်ကလေးတွေသီးသန့်ပေါ်လာတယ်ဟင်ဟိုရုပ်ရည်ပူလိုက်အေးလိုက်ဟိုတုံတုံလိုက်လှုပ်လိုက်ငါပိန်လိုက်ဖုံးလိုက်အမျိုးမျိုးဖုံးဖုံးသူခန္ဓာကပြောနေမပြောဘူးပြောပါအဲ့ဒါဘုရားပြောတာတော့ဒကာရမခန္ဓာပြောတာဆိုတာသိကြပါလားသိတာပါခန္ဓာကပြောတာကသိကြတော့ဟိုခွင့်ရဒကာရမတွေကအော်ဒီဥစ္စာခန္ဓာဆိုတာငကောကတို့ဘုရားကဟောတာဖောက်ပြန်ပြည့်စည်တာကိုဟောတယ်မှန်ပါခန္ဓာဆိုတာဖောက်ပြန်ပြည့်စည်တယ်မှန်ပါခန္ဓာဆိုတာဖောက်ပြန်ပြည့်စည်တော့အဲ့ဒါအသစ်အခုအသစ်ပေါ်လာတာလေးဟာငကောပင်ကိုယ်သဘောဆွန့်ပြီးပေါ်လာမမဒါတို့ဖောက်ပြန်တယ်လို့မဆိုဘူးဆိုပါဘူးအဲ့ဒီဖောက်ပြန်တာလေးပဲသမာဓိရှိတဲ့ပုဂ္ဂိုလ်ကြည့်လိုက်ကြတော့ဖောက်ပြန်တာလေးပျောက်သွားပျောက်ဘူးလားပျောက်ပါဘူးဒါပြန်ဖောက်ပြန်တာကပေါ်လာတာပြည့်စည်တာကပျောက်တယ်ဖောက်ပြန်တာကပျောက်စည်တာကပျောက်ပျောက်သွားတော့အော်ဆက်လိုက်ပြက်လိုက်ပဲပြန်ရောက်မမဘာပြန်ရောက်ဆက်လိုက်ပြက်လိုက်ပြန်ရောက်တော့အော်ခန္ဓာကိုယ်ထဲမှာအဖြစ်နဲ့ပြက်တာရှိပါလားတွေ့ကြတယ်ဘုရားဘုရားတွေဘာတွေတွေ့ခန္ဓာကိုယ်ရဲ့ဖြစ်မှုနဲ့ပြမှုပဲရှိတယ်ဒါအိမ်ကြလိုက်ရင်ဒကာရသမားကြီးလေး15မိနစ်လောက်ဖမ်းပြီးတော့ခန္ဓာစောင့်ကြည့်နေကြစောင့်ကြည့်နေတဲ့အခါကျတော့ခန္ဓာကဟောက်ပြန်တာနဲ့ပြည့်စည်တာကိုသူပြောလိုက်ဝေဒနာလေးပေါ်လာရင်ဖောက်ပြန်တာငြုံးမရှိပဲကိုပြန်ဘုမဖောက်ပြန်တာဒုက္ခပေါ်လဲဖောက်ပြန်လာတာဒုက္ခလေးပြောက်သွားကြတော့ပြည့်စည်တာပြောက်တော့ပြည့်စည်တာကိုပေါ်ရပေါ်လာတော့ဟုတ်ပါဘူး။ဘောလာကပင်ကိုယ်သဘောအထဲမှာထူးခြားပေါ်လာ။မှန်ပါဘူး။သဘောကျ။ကျပါဘူး။ထူးခြားပေါ်လာတာကဘာလဲ။ဟုတ်ပါဘူး။ဖောက်ပြန်တာလေးပဲစိုက်ကြည့်လိုက်တော့။ပြည့်စည်တာမြင်ရတော့အော်ခန္ဓာကိုယ်ကဖောက်ပြန်ပြည့်စည်တာရှိပါလား။မှန်ပါဘူး။ဒါလို့ဆိုကြပါ။ဟုတ်ပါဘူး။ဖောက်ပြန်ပြည့်စည်တာရှိတယ်ဆိုတာရိမ့်ပြီ။မှန်ပါဘူး။ဟောဒီကြရမှာ။အော်ခန္ဓာထဲမှာဖောက်ပြန်တာနဲ့ပြည့်စည်တာပဲရှိတယ်။အစ်စ်ပေါ်လာတာကဖောက်ပြန်တာပေါ်လာလေးပြောက်သွားတာကပြည့်စည်ကြ။သဘောကျ။အဲဟောက်ပြန်ပြည့်စည်တာလေးဒီတွေ့ပြီးနေတော့ဩယောက်ျားလည်းမဟုတ်ဘူးမိန်းမလည်းမဟုတ်ဘူး။ဒိဋ္ဌိတွေကလည်းခွာရှာမလို့တော့ဟောက်ပြန်ပြည့်စည်တာပဲတွေ့ပြီ။ဒီခါကျတော့မျက်နှာလေးလည်းမပေါ်လာဘူး။ဆံမင်းလည်းမပေါ်လာဘူး။ဘုရားကညာလေးနဲ့ပဲကြည့်နေတော့ဟောက်ပြန်နဲ့ပြည့်စည်တာတွေ့နေတော့ယောက်ျားမိန်းမအလိုလိုပြောက်လာ။မှန်ပါဘူး။ပြောက်ဘူးလား။ပြောက်ပါဘူး။ဟုတ်ပြန်ပြီဒီဓာရီကရှိနေတဲ့ဓမ္မတော့ဘာတွေပြတ်သွားလဲယောက်ျားမင်းသားတွေသမီးတွေဆွေတွေမျိုးတွေပြတ်သွားတာဘုခဏနာမလဲငါလည်းငါလည်းပြတ်သူလည်းပြတ်လက်လည်းပြတ်ခြေလည်းပြတ်ဘာတွေပြတ်အကုန်ပြတ်ညနေဘာတွေပေါ်နေအဲ့ဒါပေါ်ရဲပြည့်ရှိပါရဲအဲ့ဒါပေါ်ရဲပြည့်ရာရီကြီးတွေပြန်လည်းပေါ်လည်းပြတ်လားနာရီကြီးတွေပြန်လည်းပေါ်လည်းပြတ်အဲခါကာရီလာကြတော့ပေါ်လည်းပြတ်ဘာတွေကစိတ်မျိုးမျိုးပေါ်ပြန်အဲရုပ်တွေကပူလိုက်အေးလိုက်ရအောင်ပူလိုက်ပါဘူး။အပူလေးပေါ်လာလိုက်အပူလေးပြတ်သွားလိုက်အေးလေးပေါ်လာလိုက်ပြတ်သွားလိုက်။အိုးခန္ဓာကိုယ်ထဲမှာခင်ယောက်ျားမိန်းမဆိုတာကအရက်ကပြောတာပါလား။တို့ငွေပဲတင်လာလိုက်တဲ့အသွားပါလား။သိရှာရှာတမာရီတည်တည်နဲ့ညံမျက်လုံးနဲ့မျက်လုံးမှိတ်ကြည့်ပြီးတော့မျက်လုံးမှိတ်လိုက်တဲ့အခါကျညံမျက်လုံးကလာပွန့်။တပတ်ကြ။ပြတ်ပါဘူး။ဒါကိညံလုံးပိတ်ပြီးဒီကလည်း၆ဓာရပိတ်ပြီးဒီက၅ဓာရပိတ်ပြီးမနှောဓာရဆိုရင်ညံမျက်လုံးဖွင့်ကြည့်တယ်ပေါ့။ညနေလုံးဖွင့်ကြည့်လိုက်တဲ့အခါကျတော့ဒကာဓမ္မတွေဘာတွေတွေ့အဲဖောက်ပြန်ပြည့်စည်တာတွေတွေ့နော်ပေါ်လာရင်ဖောက်ပြန်ပြီပေါ်လာရင်မရှိပြန်ရင်ပြည့်စည်ပါဘူးအဲ့ဒီလိုဒီဒကာဓမ္မတွေကပြတ်ပါဘူးငါလည်းမရှိဘူးသူလည်းမရှိဘူးသိချာညာနဲ့ကြည့်တော့ဘာတွေတွေ့ဖောက်ပြန်ပြည့်စည်တာပဲတွေ့ပြီးဒီကရဏနေတော့ဩဝိပရိနာမလက္ခဏာဒုက္ခသစ္စာဒကာဓမ္မတွေဝိပရိနာမလက္ခဏာဒုက္ခသစ္စာဝိပရိနာမလက္ခဏာပင်ကိုယ်တော်စွန့်စွန့်သွားခြင်းသည်ဒုက္ခသစ္စာဒုက္ခသစ္စာမြည်ဆိုသဖြင့်ဖောက်ပြန်တဲ့ပြည့်စည်တာပင်ကိုယ်တော်စွန့်တာဖောက်ပြန်လာတယ်လေပင်ကိုယ်အနေတော်ကို
စွန့်လာပြီမှန်ပါပျက်စီးသွားတာလေဒါဖြင့်ဖောက်ပြန်တာလေဘုမတိအတိအပုတ်လာတယ်ဆိုတော့ဖောက်ပြန်သူအမှဲ့တော့စွန့်တဘောတဘောကြဒါဖြင့်ဖောက်ပြန်တာလေဘယ်လိုတော့စွန့်လာလဲမှန်ပါပျက်စီးတာတော့မှန်ပါခန္ဓာကိုယ်တော့မှရှိတော့ဖောက်ပြန်ပျက်စီးတာကြီးတွေ့နေတော့ဩဖောက်ပြန်ပျက်စီးတာဘာတွေပါလဲမလို့ဆိုတော့ဒုက္ခသစ္စာသာပါဒီပါလားလို့မှတ်လိုက်ဟုတ်ပြန်ပြည်တာဘာတွေပါလိမ့်ထိုင်တတ်ကြလားထိုင်ပြီးတခါတော့သမာဓိဖြန်ပြီးရှမ်းနဲ့ရှင်ကမြေဖြန်နေပြီးခန္ဓာကဘောရာကိုကြည့်လိုက်တဲ့အခါကျတော့ဘာတွေတွေ့မှာလဲဘောလာတာကထောက်ပြန်တာဘောလာတယ်ပြောက်သွားတာကအဲ့ဒီကဲကိုတွေ့ပြီးရှင်ကပြန်ရုပ်ကနိုင်ရွေးမနေနဲ့တာဒီကြလားရုပ်ကနိုင်ရွေးမနေပါနဲ့တော့တဲ့ထောက်ပြန်တည်းရှိတဲ့သစ္စာနဲ့ရှုနေတော့ထောက်ပြန်တည်းရှိတာပဲတွေ့တာပါမှန်ပါရှင်းဟုတ်ပြန်နေသေးတာပဲတွေ့နေတော့ဩယောက်ျားတွေဖြုတ်ဖို့ကလိုသေးလိုပါဘူးဓမ္မိမပဲတော့ဖြုတ်ပါဘူးအင်းသူ့တွေကဖြုတ်ပါဘူးဘယ်တော့ပါလိမ့်လဲပြုတ်တပည့်ရအင်းဒါကလာပါလိမ့်မလို့မဟုတ်ဘူးပေါ်လာပြီးပြည့်တဲ့ဓမ္မတွေပဲအကြောင်းဒီတိုင်းသာရှိနေအကြောင်းဖြစ်ရဲ့အကျိုးဖြစ်တာပဲအကြောင်းပဲအကျိုးပြတ်တာပဲဆိုရတယ်လေတခါတပါတော့အဲ့တော့ဖောက်ပြန်တဲ့စီးတာလေးကိုဒကာမတွေစောင့်ကြည့်စေခြင်းတယ်နော်ပါကြည့်ကြဟုတ်ပြန်ပြည့်စည်တာလေဓမ္မာရီရှိဦးကတည်အောင်လုပ်ပြီးစောင့်ကြည့်စမ်းပါတဲ့စောင့်ကြည့်တော့ဖောက်ပြန်ပြည့်စည်တာဟာအင်းခြေထောက်တွေ့မလားခြေထောက်ပေါ်မှာဖောက်ပြန်ပြည့်စည်တာတွေ့မလားဟုတ်ပါဘူးဖောက်ပြန်ပြည့်စည်တာဟုတ်ကဲ့တွေ့မလားဖောက်ပြန်ပြည့်စည်တာတွေ့မလားမျက်စိနန်းနာကောင်းတွေ့မလားဖောက်ပြန်ပြည့်စည်တာတွေ့မလားအဲဖောက်ပြန်ပြည့်စည်တာတွေ့တော့ဒါဒီကဓမ္မာနုပါဒနာပရိပ္ပံနဲ့သစ္စာမြင်တဲ့ဓမ္မာနုပါဒနာပရိပ္ပံရိမ့်မိကြပါပါလေသစ္စာနဲ့ဘဝတာတိပါအဲ့ဒီကဲဓမ္မနုပါဒရာကလေးကလည်းဒီတိုင်းခန္ဓာကိုယ်ကြီးစောင့်ကြည့်နေတော့ဟောပြန်ပြည့်စည်တာကဒုက္ခသစ္စာမြင်တာကမကသစ္စာဟောပြန်ပြည့်စည်တာကဒုက္ခသစ္စာမြင်တာကမကသစ္စာဩဟောပြန်ပြည့်စည်တာကဒုက္ခသစ္စာမြင်တာကမကသစ္စာဩတရားဓမ္မတွေသန္တာမှာမျက်နှာလုံးနဲ့ကြည့်လိုက်မျက်နှာလုံးနဲ့ကြည့်လိုက်သဘောကျဗာမျက်လုံးနဲ့ကြည့်မျက်နှာလုံးနဲ့ကြည့်လိုက်တဲ့အခါကျတော့ဘာတွေတွေ့ပါလဲဟုတ်ပါဘူးဩဒါပြန်ပင်ကိုယ်ရတဲ့ခန္ဓာကိုယ်ကြီးကဖောက်ပြန်တာနဲ့ပြည့်စည်တာပဲရှိမှန်ပါဘူးဥပရိနာမလက္ခဏာဒုက္ခသစ္စာကိုဖောက်ပြန်ပြည့်စည်တာရှိတယ်ကိုဖောက်ပြန်ပြည့်စည်တာတွေ့လို့ရှိရင်ဒီမျက်လုံးကနှလုံးသွင်းမှားမလားမမှားမှားသေးလားမေးကြည့်မှန်ပါဘူးငုံနေတဲ့ပါမှန်ပါဘူးယောနိကမဏိကာရနဲ့ပညာနဲ့တွဲသွားပြီမှန်ပါအဲ့ဒီကဲတွဲသွားတဲ့အခါကျတော့ဩဖောက်ပြန်ပြည့်စည်တာကအစ်စ်ရှိပါလားလို့သိတော့ခန္ဓာကိုယ်ထဲမှာဖောက်ပြန်ပြည့်စည်တာကပါတစ္ဆာဒုက္ခပါဘာဖောက်ပြန်ပြည့်စည်လို့သိနေတဲ့သဘောလေးကမက္ခဏပါအဲ့ဒီမှာဒီမက္ခဏလုံးကြီးနဲ့ဒကာဓမ္မတွေဒီကြည့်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 ပြီးဒီကရနေတော့အဲဖောက်ပြန်ပြည့်စည်တာကဒုက္ခတစ္ဆာကြည့်လုံးကြည့်လို့မြင်လာလေးကမက္ခတစ္ဆာလေးဖြစ်နေတော့ဩနှလုံးသွင်းမှန်တော့လေဒုက္ခတစ္ဆာသွားတွေ့တာနောက်ကလေးဒီကသစ္စာကြီးကဒကာဓမ္မတွေမြင်မြင်နဲ့ပဲဩမိမိခန္ဓာရဲ့လို့ပြောတာနေရတာပါလားဒုက္ခသစ္စာအဆိုင်ခဲကြီးပဲဒုက္ခသစ္စာကြီးပဲအကုန်ရှိနေတာကိုဒါတွေမတွေ့ဘူးတွေ့တဲ့အခါကျလို့ရှိရင်ဒီအချိန်မှာပဲဒကာဓမ္မတွေစဉ်းစားကြည့်တော့ဖောက်ပြန်ပြည့်စည်တာလေးကိုမြင်မနေဘူးမြင်ပါမြင်နေတဲ့အခါမြင်တာလေးကမက်ကလေးဖြစ်နေမြင်တာမက်မျက်လုံးလေးသမာဓိတိမျက်လုံးလေးတော်ကြ။ကြာ။တဏိဝိဇာမျက်လုံးလေးဆိုရင်တော့ဟုတ်တယ်။မှန်ပါ။အမှန်သိလာတာကော။ဝိဇာမျက်လုံးကဟုတ်တယ်နော်။မှန်ပါ။သမာဓိရှိမျက်လုံးကော။ဟုတ်ပါ။အဲဉာဏ်မျက်လုံးကော။ဟုတ်ပါ။ဝိဇာလေးကော။ဟုတ်ပါ။ဒါဒီလိုအဲ့ဒါဒါရီယာဖရာဗရိယံနဲ့သာဟောနေတာရှင်းရှင်းဉာဏ်မျက်လုံးတစ်လုံးလေးပဲနော်။မှန်ပါ။အဲ့ဒီကောနှလုံးသားမှန်မှန်နဲ့ဒကာဓမ္မတွေကြည်ပြီးဒကာလာနေတော့ဟောပြန်တဲ့ရှိတာနဲ့ပဲမြင်ပြီးဒီပြင်ယောက်ျားမိန်းမလေးခွာဖို့လည်းမလိုတော့ဘူး။လူသေးလားရှိတာကဘာတွေတွေ့ဟုတ်ပါဘူးအဲ့ဒါဟောပြန်ပြည့်စည်တာဒုက္ခသစ္စာတွေ့တဲ့ညာလေးမှန်ပါဗျာအင်းမဂ္ဂသစ္စာလေးရနေတော့အင်းဆူတောင်းလို့ရရလားဒကာဓမ္မတို့နှလုံးနဲ့မှန်လို့ရတာမှန်ပါဗျာအဲ့ဒါကြောင့်ဒါကြတော့ဘယ်လိုဆူမတောင်းနေတော့ဒကာဓမ္မတို့ဒီနှလုံးလေးရပြီတဲ့နိဗ္ဗာန်နောက်နိဗ္ဗာန်မြင်တဲ့မျက်လုံးရတော့မှန်ပါအခုဒုက္ခမြင်တဲ့မျက်လုံးရတယ်မှန်ပါတဘောကြရတယ်ဒုက္ခမြင်တဲ့မျက်လုံးရတယ်ငါတို့ကဒုက္ခသစ္စာပဲဆိုတော့မျက်လုံးကဖြင့်ရတယ်ရပြီတဲ့ကာမိတ္တိရတဲ့မျက်လုံးလေးရတယ်ငါကရုပ်ရှားမင်းကချင်းနေတာဒုက္ခသစ္စာလို့ဘယ်တော့မှမအောင်မိဘူးမှန်ပါဘူးဒါတော့ဖြင့်ဒီဒုက္ခပြေဒုက္ခတွေချင်းရှားပြီးဒီကလာနေတဲ့တွေ့ဒုက္ခမှာဥပ္ပဇ္ဇမနာဥပ္ပဇ္ဇတိဒုက္ခနိယုဇ္ဇမနာနိယုဇ္ဇတိတို့
အင်းဖေရကဟောထားတော့ဒုက္ခဖြစ်ဒုက္ခဖြစ်တာတွေမြင်တော့ဒုက္ခသစ္စာသာရှိတယ်ဆိုတာပေါ်မလားပေါ်ပါဘူးဒုက္ခတော့ပေါ်လာတဲ့ခါကျတော့အင်းဖြစ်ဖြစ်ကဒုက္ခသစ္စာမြင်လာလေးကမြင်ပါဘူးအင်းစမ်းကြည့်တော့ဒီတိုင်းမြင်မရဘူးလားမြင်ပါဘူးဓမ္မရိယာကြီးကြည့်လိုက်တဲ့ခါကျတော့မြင်ပါဘူးအင်းသူတော်ဘုရားကြည့်နေရတာလားတော့ငါတို့ကမိမိထင်နေတာကြည့်ရတယ်မိမိလားဒုက္ခသစ္စာဒုက္ခမိမိနဲ့ဒုက္ခသစ္စာကိုပြောတာမြင်ပါဘူးဥပါလေဘယ်နဲ့လဲမိမိနဲ့ဒုက္ခသစ္စာမိမိကိုပဲလို့ခြင်းနေဥစ္စာဘယ်ဟောအောင်လို့မိမိကိုဟောဖောက်ပြန်ပြည့်စစ်တာတွေပြနေတော့မိမိကိုကိုမဟုတ်တော့ဘူးဘာဖြစ်နေလဲဒုက္ခသစ္စာတသက်ဖြစ်နေတယ်ဆိုတော့ပေါ်ကလားမိမိကိုဟုတ်သေးရဲ့ဟုတ်ပါဘူးဒါပြန်မိမိကိုမဟုတ်တော့ဒုက္ခသစ္စာတွေပဲဆိုတော့သိကြတယ်သိကြတယ်ဒီဖောက်ပြန်လို့ရှိနေတဲ့သဘောလေးတွေကလည်းပေါ်လဲပြောင်းပေါ်လဲပြောင်းလဲပေါ်လဲပြောင်းနေနေပြန်တော့လေအင်းသူတို့ဘောပဲမိမိလိုဆန္ဒဒီထဲမှာတားလို့ရှိလို့မရတဲ့သဘောတွေပဲဆိုတာလေးကရောက်မလားရောက်ပါအဲ့ဒီနဲ့အနိစ္စတွေလည်းအတွန်းဝန်သွားပြီဒုက္ခတွေကိုမပြောပါဘူးအနတ္တတွေကိုမပြောပါဘူးအဲဒီလိုမှတ်ကြပြီတော့ဟုတ်ပြန်တယ်ရှိတာတလုံးဟာဘာသစ္စာဒုက္ခသစ္စာအဲ့ဒီအနိစ္စဆိုတာလေဒီဒုက္ခသစ္စာတွေသွားဝင်တာပဲမှန်ပါဒုက္ခဆိုတာဒုက္ခသစ္စာဆိုတာအနတ္တဆိုတာဒုက္ခသစ္စာအဲ့ဒါယနေ့ညတရားဓမ္မတွေကိုသင်ပေးနေတာကခင်ဗျားတို့အနိစ္စဒုက္ခအနတ္တလုံးနေနေတော့နောက်ဆုံးပြီသစ္စာမြင်မှနိဗ္ဗာန်ဝင်တာဟုတ်ပြန်တယ်ရှိတာမြင်လို့ရှိရင်အနိစ္စဒီချက်ဝင်သွားပြီသစ္စာတွေဝင်သွားပြီမှန်ပါဒုက္ခသစ္စာတွေမမဘာကြာဒီရင်ရှင်ဂါရီဘုရားကပြောထားတဲ့ဒကာဓမ္မတွေရှင်းရှင်းကြည့်လိုက်သိသားပဲဥပမာရှင်ကြီးကအဲဘုန်းကြီးတို့ကျောင်းရှင်ကနေပြီးဒီကလာဟိုဘက်ကြောင်ဆင်းသွားတယ်ဆိုတော့မောင်မေရှင်ကြီးခြေရာတွေတော့ထင်းမနေဘူးမမနောက်တကခိုးကဒီနောက်ကလိုက်သွားတဲ့အခါရှင်ကြီးအုံမြောင်နင်းနိုင်တဲ့သရဝါနောက်ထပ်လာကြမြင်သေးတယ်မမရှင်ကြီးရဲကဝင်ရမမရှင်ကြီးရဲထောက်ထောက်ပြီးဒီကလာတော့သူတို့လူကျင်တဲ့ခီးကိုအပြည့်တိုင်းသွားကြရမယ်။မှန်ပါဗျာ။သင်္ချီရဲပဲဝင်ကြရမယ်။မှန်ပါဗျာ။သင်္ချီရကိုစိတ်ကြီးတာကရှိသေးရဲ့။ရှိပါဗျာ။အဲထုတ်ပဲ။ဟောက်ပြန်ပြည့်ရှိတဲ့တခုမြင်လိုက်လို့ရှင်သူကသင်္ချီရပဲလေအနိစ္စလေဒီထက်ထောက်ရတာပဲလေ။မှန်ပါဗျာ။ဒုက္ခရော။အနတ္တရော။ရှိတော့။အတုပါရော။ရှိတော့။ဟောလေဟောက်ပြန်ပြည့်ရှိတဲ့ဒီတလုံးနဲ့တရားဓမ္မတွေကပိုင်ပိုင်နိုင်နိုင်ကြီးနေ။သမာဓိရရနဲ့ကြီးနေ။ဩဟောက်ပြန်ပြည့်ရှိနေတာ။ဟောက်ပြန်ပြည့်ရှိနေတာပဲဆိုတော့ဟောက်ပြန်တာကဖြစ်တာနော်။မှန်ပါဗျာ။အဲဒီတရားကဖြစ်တာ။ဒီကိုယ်လုံးမှာဖြစ်ပြပဲရှိတယ်ဆိုတာပြန်ဝင်လာတာမှန်ပါရေးမိလားဒါကြောင့်ဩဘာနာသားတွေကဘာနာသားတခါလေးတိခါတွေကမဖြစ်ပြကွာလို့တခြားအောင်းမိမလို့ဘာနဲ့ဒုက္ခသစ္စာပါရေးမိလားဖြစ်ပြဘာသစ္စာမှန်ပါအဲအဲ့ဒီတော့ဖြစ်ပြရှုနေတာသစ္စာရှုနေတာလို့မှတ်လားမှန်ပါဖြစ်ပြရှုနေတာဒုက္ခသစ္စာရှုနေတာဒုက္ခသစ္စာရှုနေအဲ့ဒီလိုရှုတော့ရှုခံရတာကဒုက္ခသစ္စာရှုညာကမဂ္ဂသစ္စာသွားဖြစ်တယ်။ဖြစ်သေးဘူးလား။ဖြစ်ပါဘူး။ဒါကြောင့်အင်းဒကာဓမ္မတို့အခုရှုနေတဲ့သဘောလေးကိုခင်တဲ့စိတ်ကလေးမင်းတဲ့ဆွဲလန်းတဲ့စိတ်ကလေးဟုတ်လား။အာထုပ်ပြီးတဲ့ဒါမျိုးဖြစ်ပြရကြံလို့အာထုပ်ဦးမယ်ဆိုတဲ့တဏှာဥပါဒံကံနေလာသေးတယ်။မလာဘူး။အင်းဖြစ်တဲ့ကလေးရှုနေရတဲ့အတွက်ကာမဒုက္ခလေးကနေရောတာဆိုတဲ့တဏှာဥပါဒံကံနေတဲ့ကာမဒုက္ခလေးကကာမဂုဏ်ခံစားတဲ့တဏှာဥပါဒံတွေကိုလာသေးတယ်။မလာဘူး။မလာတော့ဘူးနော်။တဘောကြ။ကြား။စိတ်ဆင်းရဲခြင်း၊ကိုယ်ဆင်းရဲခြင်းဆိုတဲ့ဒုက္ခတွေကိုမလာဘူး။တရားကဘာဖြစ်နေတာတော့ဆိုတော့ဩဒါဖြင့်ဆင်းရဲတဲ့လမ်းလမ်းဖောက်ဘူး။ကာမဂုဏ်ရှားနေတဲ့လမ်းလမ်းဖောက်ဘူးဒါ။အလေလမ်းပါလားလို့မှတ်လိုက်တာ။မှန်ပါဘူး။စိတ်ဆင်းရဲကိုယ်ဆင်းရဲတဲ့လမ်းကဟုတ်ကဲ့လား။မှန်ပါဘူး။စိတ်တရားကိုယ်တရားတဲ့လမ်းကိုမှန်ပါဘူး။စိတ်တရားကိုယ်တရားတဲ့လမ်းဆိုလို့ရှိရင်လည်းဒကာဓမ္မတွေကတဏှာကာမဒုက္ခနဲ့ကနေရောတာလမ်းဖြစ်သွားတဏှာလမ်းဖြစ်တယ်။ဘုရားကလည်းဒေါသလမ်းဖြစ်တဏှာလမ်းဒေါသလမ်းအလဲကိုရောက်သွားတယ်ဒါဖြင့်အလဲလမ်းကိုရောက်တယ်ရင်းပြီလားဘုရားအလဲလမ်းကဘုရားဖြစ်တယ်ဘုရားတော်တော်ကလည်းအနေကောင်းအလဲလမ်းအဲ့ဒီလိုဟောက်ပြန်ပြည့်စည်တာကိုမြင်နေဉာဏ်လေးကနေပြီးတကလာသွားပါအလဲလမ်းကိုရောက်ဒီညာအလဲလမ်းပဲဆိုတော့ရင်းပြီဘုရားကောင်းနေတာဖြင့်ဒကာတော်တို့ဒီနေ့ညစစမ်းကြည့်တာပေါ့ခင်ဗျာကိုတအားသေးစမ်းကြာတော့ရင့်လာတယ်နော်ရလာတော့အခုအဲ့ဒီချိန်လေးမှာတစ်ချက်ချင်းကိုဘောကဖြစ်စီပေါ့တစ်ချက်ချင်းဖောက်ပြန်တဲ့စီတားလေးကိုညာနဲ့တဲ့ပြီးညာလိုက်တယ်ဆိုလိုက်ပါတယ်အဲ့ဒီတစ်ချက်ဟာမောင်နေအလွန်ရေးကြီးမှန်ပါဒီတစ်ချက်အလွန်ရေးကြီးတယ်တဲ့ဒီတစ်ချက်ကဘယ်နဲ့ကြောင့်ဒီလောက်အရေးကြီးမုံမြတ်တယ်လို့ဆိုရပါလိမ့်မလို့ဆိုတော့ခုနကတဏှာဥပါဒံကံကိုလာသေးတယ်မှန်ပါဟာဒါဖြင့်ဖောက်ပြန်စာချုပ်ပြီမှန်ပါ
ဒေသဒေသပရိဒီဝါရီမှန်ပါဘူးအင်းဒါဖြင့်ဒကာဓမ္မတို့ဓမ္မဒုက္ခဏိကနေရာလမ်းလည်းမရှိဘူးမှန်ပါဘူးအတ္တကိလမဏနေရာကလမ်းတော့မရှိပါဘူးအလေလမ်းပေါ်သေးချာရောက်တော့အလေလမ်းကနေမှနိဗ္ဗာန်သွားလို့ရမှန်ပါဘူးဒီကမှနိဗ္ဗာန်သွားလို့ရ။အလယ်လမ်းကနေမှနိဗ္ဗာန်သွားလို့ရတယ်ဆိုတော့ပေါ်ကြ။ဒါဖြင့်ကိုယ်ခန္ဓာကိုယ်ကိုငါကကိုယ်ခန္ဓာလို့ထင်နေတာမဟုတ်တော့ပါဘူး။သစ္စာတက်ဒုက္ခသစ္စာတက်တက်ပါပဲလို့ဆုံးဖြတ်ချက်။မချရဘူး။ဉာဏ်မရှိဘူးရှင်တော့။ဉာဏ်မရှိတော့ဟောဒီယဖောက်ပြန်ဒီနည်းဖောက်ပြန်ဟောဒီယပြည့်စည်ဒီနည်းပြည့်စည်တယ်ဒီမတွေ့ဘူး။တွေ့ပါဘူး။အဲဖောက်ပြန်ပြည့်စည်တဲ့ကသစ္စာဒုက္ခသစ္စာပါ။အဲမြင်တာမကရဘူး။ဒါဖြင့်ကံကံခံစားတဲ့လမ်းတော့ပြတ်သွားပြတ်ပါဘူးကိုစင်းစိတ်ရှင်းရလမ်းတွေကပြတ်ပါဘူးဒါဘယ်လမ်းရောက်လဲဘာဒီလိုရှုပ်နေတာအလဲလမ်းရှက်အလဲလမ်းရောက်တာပဲလေးမိဘူးလားအင်းရှုပ်ပါများလာတဲ့အခါဖောက်ပြန်ပြည့်စည်တယ်မြင်ရတဲ့အခါကြတော့စိတ်ချမ်းမငြိမ့်ဝေးမုန်းတယ်ဘာဖြစ်လို့မုန်းတော့လို့နေတဲ့အခါကြတော့ဖောက်ပြန်ပြည့်စည်တာကြီးရထားလို့မုန်းမမဘယ်နဲ့ကြောင့်မုန်းဘုရားပြန်ပြန်ရတာငါကတော့ကတော့အရတော်လေးဆိုလို့ခြင်းတယ်မမအခုတော့ညံမြလုံးဆရာဘုန်းကြီးတက်ပြလိုက်တဲ့တွေ့ဟောပြန်ပြေးသေးတာပဲသေချာရတာခြင်းရှားဘူးလားခြင်းရတာဩအရမတော်ဘူးဒီဥစ္စာကြီးရတကယ်ညံမြမုန်းကြရရထားတယ်ဆိုတော့ညာဟောပြန်ပြေးသေးတာမြန်မာများရင်တက်လိမ့်မယ်မမညမုန်းနဲ့ညာမတက်ပဲတက်ပါဘူးကျန်တော့တက်ရင်ညာမကရှူရင်မတက်နဲ့ဟုတ်ရင်လည်းမကပဲနဲ့ဩဝါဒကြီးနဲ့ဖြင့်နေပဲမနေကြဘူးရပဲမရကြဘူးဆိုရလေတက်လောင်းမှန်ပါမတက်ပဲတက်ပါတက်နေတဲ့ပြင်တဲ့ခဏဖောက်ပြန်ပြစီတာတွေအကုန်ပြတ်သွားမှန်ခန္ဓာပါပြတ်ဖောက်ပြန်ပြစီတာပြတ်တယ်ဆိုတော့ခန္ဓာပြတ်တော့ပြတ်ပါပြတ်ပြီပြတ်ပါအဲ့ပြတ်သွားတဲ့ခါကျတော့မှဩဖောက်ပြန်ပြစီမှုကဒုက္ခသစ္စာအခုဖောက်ပြန်ပြစီမှုပြတ်သွားလို့မိမိညာလေးနဲ့အခုမြင်ရတဲ့နေရာကမဖောက်ပြန်တဲ့နေရာတက်ဆက်။တပည့်ကြ။မဖောက်ပြန်တဲ့နေရာ။အဲ့ဒီနိဗ္ဗာန်ကကုသိုလ်။ခဏညာလေးကအရင်တော့ဖောက်ပြန်ပြစီတဲ့ဘက်နေတယ်။နောက်တော့ဒီဖောက်ပြန်ပြစီကကြီးမလို့ရှင်တော့ဟိုဖောက်ပြန်ပြစီတဲ့ကပြတ်ထွက်တာ။မဖောက်မပြန်ဘဲနဲ့ခိုင်မြဲတဲ့ဒီလားပေါ့။နိဗ္ဗာန်လားပေါ့လေဆိုကြပါလား။တပည့်ကြ။နိဗ္ဗာန်လားပေါ့တော့ဘယ်လိုပေါ်ရင်ဆိုတော့သက်ရှင်ရင်ပြကြလို့ပဲပတ်လိုက်တော့အရင်ကတော့ပိတ်ကားကြီးပေါ်မှာအယုတ်ကြီးရှုပ်နောက်သက်ရှင်သိင်းတော့ပိတ်ရှူကြီးပေါ်လာမှန်ပါပေါ်လာဦးလားမသိငင်ကရှုပ်ချက်ခတ်တယ်သိင်းလိုက်တဲ့အခါကျတော့ရှင်းတယ်ဒီမှာလဲထုံနေပြီပဲပထမတုန်းကဓမ္မရင်းနဲ့ရှုပ်နေတုန်းကရှုပ်ချက်ခတ်တယ်ရှုပ်နေရတယ်ဟောပြန်မသိတဲ့ကြီးရှုပ်နေရမှန်ပါနောက်တော့ရင်မလို့ရှင်းတော့ပါဘူးမရရင်ကောရွန်ပါတယ်မုန်းပါတယ်ဆိုတဲ့ညာနေတက်ပြီးမလို့ရှင်းဘူးဆိုတော့ခဏပိတ်ကားမြင်ရတယ်တခါရှင်းထွက်တော့ရင်းမိလားဒါလို့တင်ပေးနေတယ်တော့ယနေ့မှတ်ပါရှင်းမလား